ကမ္ဘာ့ရာသီဥတုပြောင်းလဲလာတာနဲ့2016ခုနှစ်အတွင်းမှာဖြစ်ပေါ်လာမဲ့အယ်နီညိုအကျိုးသက်ရောက်မှုကြောင့်မြန်မာနိုင်ငံတဝန်းဖြစ်ပေါ်လာနိုင်တဲ့သဘာဝဘေးအန္တရာယ်တွေကိုပူးပေါင်းကြိုတင်ကာကွယ်စီမံဆောင်ရွက်နိုင်ရေးနဲ့သက်ဆိုင်ရာဝန်ကြီးဌာနတွေကပူးပေါင်းပါဝင်ဆောင်ရွက်နိုင်ရေးကိုပြည်အောင်စုအစိုးရအဖွဲ့ကိုတိုက်တွန်းတဲ့အရေးကြီးအဆိုကိုပြည်သူ့လွတ်တော်မှာဖေဖော်ဝါရီလ22ရက်နေ့ကတင်သွင်းခဲ့ပါတယ်။အဲ့ဒီအဆိုကိုပြည်ခံပြိုးပါတီကအမတ်တအူးဖြစ်တဲ့မိထီလာမဲဆန္ဒနဲ့ကပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါက်တာမောင်သိန်းကတင်သွင်းခဲ့တာပါ။အယ်နီညိုကြောင့်ဖြစ်ပေါ်လာတဲ့သဘာဝဘေးအန္တရာယ်ကိုကြိုတင်ကာကွယ်နိုင်မှုအတွက်မြန်မာနိုင်ငံတဝမ်းမှာဖြစ်ပေါ်ကြုံတွေ့လာနိုင်တာတွေကိုကြိုတင်ကာကွယ်ဖို့သက်ဆိုင်ရာပြည်အောင်စုအစိုးရကိုတိုက်တွန်းကြောင်းအဆိုမှပါရှိပါရယ်။ဒေါက်တာမောင်သိန်းရဲ့အရေးကြီးအဆိုကိုတော့ကျောင်းကုန်းမဲဆန္ဒနယ်ကပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးသိန်းထွန်းကထောက်ခံဆွေးနွေးခဲ့ပါရယ်။အဲ့ဒီအရေးကြီးအဆိုကိုဆွေးနွေးဖို့ပြည်သူ့လွတ်တော်မှာမဲခွဲဆုံးဖြတ်ရမှာမဲပေးခွင့်ရှိသူ428ဦးရှိပြီးထောက်ခံမဲ391မဲ၊ကန့်ကွက်မဲ6မဲနဲ့ကြားနေမဲ18မဲရှိတာကြောင့်3ပုံ2ပုံကျွန်းလွန်နေတဲ့အတွက်ဒီအဆိုကိုလက်ခံဆွေးနွေးဖို့အတည်ပြုခဲ့ပါတယ်။အဲ့ဒီအဆိုကိုဖေဖော်ဝါရီလ23ရက်နေ့မှာကျင်းပမဲ့ပြည်သူ့လွှတ်တော်အစည်းအဝေးမှာဆွေးနွေးသွားမှာဖြစ်ပါတယ်။လက်ရှိအချိန်မှာအပူချိန်ပူပေးမှုကြောင့်အချို့ဒေသတွေမှာတောက်တုံးရီအခက်အခဲတွေဖြစ်ပေါ်နေတာဖြစ်ပါတယ်။